Radio NUG ကိုနားတော်တာဆင်နေကြတဲ့ပရိသတ်များရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့စိုက်ပျိုးစည်းဝါးတောင်သူစကားသံအစီအစဉ်ဖြစ်ပါတယ်။မိုးနှံနေပေါ်လာချိန်မှာဒေါ်လာဈေးတွေမြင့်တက်နေပေမဲ့ရှားတင်ရထိုက်တဲ့ဈေးနှုန်းတွေရမလာဘူးလို့ဈေးကွက်ကျွမ်းကျင်သူတွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုမကြေးမုံကဖေးပို့ထားပါတယ်ရှင်။2023ခုနှစ်မိုးနှံနေလှန်လှန်ပေါ်ချိန်မှာဒေါ်လာဈေးမြင့်နေပေမဲ့စစ်တပ်ကပို့ကုန်ရငွေတက်မိုးတဝက်ကိုတတ်မှတ်နှုန်းထားအတိုင်းလဲလှယ်စေတာကနှမ်းဈေးတွေရတဲ့တောင်မရဘဲဖြစ်နေတာပါမနစ်ကရာသီမှာနှမ်းဖြူဈေးက15ပိတ်သာဝန်တင်းကိုအရေးအသွေးလိုက်7000ကနေ7800အထိသာရှိပြီးအခုနှစ်မှာတော့7341600ကနေ13960အထိမကွေးဈေးကွက်ကဈေးဖွင့်လာပါတယ်။နှမ်းဖြူဈေးကမနှစ်ကထက်7600ကျော်ဈေးမြင့်တက်လာပေမဲ့ဒီဈေးတွေကပို့ကုန်ချငွေတက်မှုအပြည့်အဝမရရှိတဲ့အတွက်တောင်သူတွေရတင်ရထိုက်တဲ့ဈေးကုန်မဟုတ်သေးဘူးလို့ဈေးကွက်ကျွမ်းကျင်သူကပြောဆိုလိုက်ပါတယ်။တောင်သူရတော့ဒေါ်လာဈေးပြန်နေကြတော့ခံစားပွင့်တော့မရှိပါဘူး။နောက်ဆိုကိုတာရကြတော့ဘူဂိုင်းရှိစင်းနဲ့ပြန်ပြီးတော့50ရာခိုင်နှုန်းအပြင်ရတယ်လေ။ဒါနဲ့50ရာခိုင်နှုန်းပဲအပြင်ဟိုရောင်းဝယ်ဆိုတော့ကြတော့ဥမာအပြင်ပေါက်ကြီးနဲ့ဆိုတာဈေးနဲ့ရှားထဲမှာတော်တော်လေးပွားနေတာဟုတ်။အခုအပြင်မှာက3850ကို3900ရဲ့ဝယ်ချင်လောက်ကြည့်ပေါက်ကြီးကကြားတာပေါ့နော်။ဟုတ်ဒေါ်လာဈေးရလေ။ဒါတော့သူကပေါ့ကြီးကနှောင်းတဲ့50မပြင်းသေးဘူးဆိုအဲ့ကြားတဲ့ရဲ့ပွားချက်ကအဲ့ဒီချလိုက်ရင်ကိုယ်1000ကျော်လောက်ကွာနေတာလေအဲ့ဒီပွားချက်ကမလဲဘူးဟိုအဲ့တော့နန်းတရံဒေါ်လာ2000ဝန်းကျင်နဲ့ပြည့်ရင်ကိုယ်နန်းတရံပေါ်မှာ20လောက်ကကွာနေတယ်အဲ့တော့ခက်တာကဒီရေစိတ်ရောဒီကျမတွေမှလည်းခက်ခဲဖြစ်တာပေါ့ဗျာပြည်လူသားတဲ့လူတွေကဒီကျမတွေနဲ့ရှင်ရတဲ့ဒိဋ္ဌိတွေမှလည်းခက်ခဲနေတော့ရှိတာပေါ့နော်ဒေါ်လာတက်တယ်ဆိုတဲ့ဟာရဲ့အပေါ်မှာတော့တောင်တူကြီးကတော့ခံစားခွင့်ကတော့ပြည်ဝမရပါဘူးလက်တလောနှမ်းဈေးကွက်မှာဒေသအခေါ်ဖြစ်တဲ့ခြုံကျော်ဘပန်မကွေးမကြံတော်ဂျပန်နှမ်းဖြူစတဲ့နှမ်းဖြူမျိုးတွေကဈေးကွက်ဝင်နေတာဖြစ်ပါတယ်။နှမ်းဆိုင်တောင်သူတွေကတော့နှမ်းရသည့်အစားမှာဝယ်ကျဲရတဲ့နှမ်းမျိုးဘိုးကတက်တာခဲ့တဲ့အပြင်ဓာတ်မြေဩဇာဈေးကြီးလို့သဘာဝမြေဩဇာတွေကိုကိုယ်တိုင်ပြုတ်လုသုံးဆွဲလာနိုင်ခဲ့တာကထုတ်လုပ်မှုကုန်ကျစရိတ်ကိုတက်တာစေခဲ့ပါတယ်။ဒါအပြင်ပြီးခဲ့တဲ့ရာသီမှာဆယ်နှစ်တစ်ခါလောက်ဆိုသလိုနှမ်းဆိုင်ချိန်မှာရာသီဥတုကကောင်းမွန်ခဲ့တဲ့အတွက်ထိုက်တဲ့နှမ်းအထွက်နှုန်းနေရှာခဲ့ပါတယ်။ဒါကြောင့်မကွေနတ်မောက်မြို့သစ်တောင်တွင်းကြီးရေနံချောင်း6နဲ့မင်းဘူးစတဲ့ဒေသတွေမှာဒေါ်လာဈေးမြင့်နေလို့နှမ်းဈေးကဈေးကုန်မရခဲ့ပေမဲ့လက်ရှိနှမ်းဈေးကွက်ကတော့အကျိုးမြတ်ရှိတဲ့ဈေးကွက်ဖြစ်တယ်လို့နှမ်းဆိုင်တောင်သူတို့ကအခုလိုပြောပြပါတယ်ဒီနေ့နေတာအကျိုးများရှိတယ်ဒီနေ့နေတာတောင်တွင်းရဲ့မြို့ပြည်ရဲ့မကွေးရဲ့နတ်မောက်ရဲ့ရေလံကျောင်းရဲ့မင်းဘူးရဲ့အဲ6မြို့နဲ့အဲ6မြို့နဲ့6မြို့နဲ့အခြေအနေကောင်းတယ်အကျိုးများလည်းရှိတယ်ဒီနေ့ကပိတ်လွှင့်ပစ္စည်းတွေလေဟုတ်ကဲ့နေပေါ့နော်ကိုကိုလုပ်တဲ့တောင်သူတွေကိုယ်တိုင်လုပ်ပြီးတော့ဒီချမ်းနဲ့စီးရဲ့ဒီပညာကြီးဆောက်ဝေနိုင်တော့ကြတော့အဲ့ဒီမြို့နယ်တွေကအခြေအနေကကြတော့သူကအင်းအားစုလျှော့ချနိုင်အထက်ကပို့တောင်ကောင်းတယ်တော်ပြီလေဒီနေ့ဒီအဲ့ဘက်ချမ်းကြီးကအကုန်ကောင်းပါတယ်ဒီနေ့ကလေလက်တလောနှမ်းဈေးကွက်မှာတော့နှမ်းနဲ့ချက်နှမ်းဖြူက2နှစ်ဆက်တိုက်ဈေးပိုကောင်းလာနေပြီးနှမ်းနဲ့ဈေးကွက်ကတော့အနေဈေးဘက်ကိုလျှောက်လာပါတယ်။မုခမုံတိုင်းအချိန်ကိုခံခဲ့ရတဲ့နှွေးနှမ်းအနက်တွေအရေးအသွေးကျသွားတဲ့အပြင်နှမ်းနဲ့ဝယ်လက်တွေလည်းနှေးပါသွားတဲ့အတွက်နှမ်းနဲ့ဈေးတွေ2နှစ်ဆက်တိုက်ကျဆင်းလာပါတယ်။ပြိပဝယ်လက်နှဲသွားတဲ့နှမ်းနဲ့တွေကပြည်ရဲစီစားနှမ်းဆန်ဈေးကွက်ကိုရောက်ရှိသွားတာဖြစ်ပါတယ်။ဒါကြောင့်ပြိပဝယ်လက်ကျဆင်းလာတဲ့နှမ်းနဲ့ကိုတောင်သူတွေတတိထားဆိုင်နိုင်မှုဈေးကွက်သတင်းအချက်အလက်တွေပေးနိုင်မှုလိုအပ်တယ်လို့လည်းအဆိုပါနှမ်းဆိုင်တောင်သူကအခုလိုပဲပြောပါတယ်။နောက်နောက်ကနေပြီးတော့ပြောင်းဆိုင်ဖို့ကိုကျွန်တော်အသိပညာပေးလုပ်ငန်းတွေလုပ်ရလိမ့်မယ်ထင်တယ်။ကျွန်တော်တို့ဒီကပြောင်းရတဲ့အသုံးပြုတာကိုကျွန်တော်တို့အနက်ကဖန်လိုက်ပြီးနင်းနေတယ်။အဲအဲ့ဒါကြောင့်ကျွန်တော်ကနောက်နေ့တွေဆိုရင်ဈေးကွက်နဲ့အရှိုးရှိရချင်းပြီးရင်အဖြူဆိုင်တင်ပါပြီ။ဒါတက်တန်းတူတာဟုတ်တယ်မဟုတ်လား။တက်တန်းတူတော့ကြတော့ဒီကျွန်တော်တို့ကဒီမိုးခေါင်းနဲ့တန်းကိုခံနိုင်လို့မိုးဦးကျနောက်ကျတဲ့တန်းကိုခံနိုင်လို့ဆိုရင်အဖြူဆိုင်ရတော့မယ်။ဒါဒီဒီရတယ်။ပြောင်းလဲလာတဲ့အသုံးပြုနဲ့ကိုက်ပြီးတဲ့ပြီးနိုင်ဆိုတဲ့သဘောနဲ့လေ။အသိပညာပေးမှုမှမတော့လုပ်တင်နေပြီကျလား။မြန်မာတိုင်းနိုင်ငံလုံးမှာနှမ်းဆိုင်အေက၄သန်းနီးပါးရှိခဲ့ပေမဲ့ဆိုင်အေကတသန်းချော်နဲ့အတီးကစိုက်ပျိုးထုတ်လုပ်တဲ့တိုင်းဒေသကြီးတွေဖြစ်တဲ့မကွေးတိုင်းမန္တလေးတိုင်းနဲ့စကိုင်းတိုင်းတို့မှာစစ်တပ်ကစီရေးအရာထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်နှမ်းဆိုင်အေကတွေရှော့ကြလာသလိုနှမ်းရောင်းဝယ်ရေးလုပ်ငန်းမှာလည်းပြည်ပပုတ်ကုံငွေလဲနှုန်းကိုချုပ်ကန်လဝကြီးအုပ်ထားတဲ့အတွက်ဒေသရင်းကနှမ်းဆိုင်တောင်သူတွေမှာရတင်ရထိုက်တဲ့ဈေးကုန်မရကြဘဲဖြစ်နေတာဖြစ်ပါတယ်။မြမနှမ်းကိုတရုတ်နိုင်ငံကိုအတီးကတင်ပို့နေပြီးဂျပန်၊ကိုရီးယား၊စင်ကာပူနဲ့ထိုင်းနိုင်ငံတွေကိုလည်းတင်ပို့ခဲ့ပါတယ်။2020-2021ခုနှစ်အတွက်စီးပွားကူးသန်းကထုတ်ပြန်ခဲ့တဲ့စီးရင်းတွေအရမြမနှမ်းတင်ပို့မှုကတန်ချိန်2,600ကျော်ရှိခဲ့ပြီးအဲဒီကနေအမေရိကန်ဒေါ်လာတန်း350နီးပါးရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အခုတင်ဆက်ပေးခဲ့တဲ့မြေပြင်သတင်းအကြောင်းအရာတွေကိုတော့ Radio NUG သတင်းထောက်မကြေးမုံကပေးပို့ထားတာဖြစ်ပါ